ဒီကောင်းတော့စီကံလေးဖွင့်လာပြီတော့ဗောလေဒီကောင်းတော့စီကံလေးပေါ့အခုတော့စီကံလေးဖြစ်နေပါပြီဖွင့်လာပြီတော့ဒီဒုက္ခတွေနဲ့ဒီဥပမာတွေမြန်မာပြည်ကဥပမာတွေကလာခုရဲ့လို့ကျွန်တော်တို့ကြားပါတယ်ဒီဥပမာတွေအခုစပြီးနေတဲ့ပမာဝင်ကျေးဇူးတင်လို့ပြောပြတယ်နောက်တစ်ခုကအခုနိုင်ငံရေးအခြေအနေအရဒီထောက်ပံ့ကြီးပေါ့နော်ဒေါ်လာတွေအနေနဲ့က တမျိုးတမီဖြစ်လာတဲ့အခါမှာဆံမားတို့အနေနဲ့ဘယ်လိုလုပ်ဆက်လက်ပြီးတော့မဖြစ်မနေယက်တီနဲ့ဆိုတာကိုကျွန်တော်တို့ခံစားပါတယ်ဒါပေမဲ့လို့ဘယ်လိုများယက်တီမလဲဆိုတာရဲ့ပြီးတော့ဟိုတလောကလာသွားတဲ့အခြေကပြည်တော်စုဝင်ကြီးတွေလာသွားတဲ့အချိန်မှာသူတို့တွေနဲ့ပြောတဲ့အခါမှာသူတို့တွေအနေနဲ့ကရောဒီဆံမားကိုဒီပြည်ထဲမှာပြန်လာဖွင့်ဖို့ တော့ပြောပါလိမ့်မယ်ဒါပေမဲ့ဒုက္ခတွေကိုပြည့်စုံသွားအောင်ဆိုတာလည်းကျွန်တော်တို့နားလည်ထားပါတယ်အဲ့ဒီအတွက်သူတို့ကတခါပြန်ပြီးတော့ဘယ်လိုထောက်ပံ့မှုမျိုးတွေပေးသွားမလဲပေးဖို့ဆံမဟိုတကယ်လို့ဖြစ်နိုင်တော့ထပ်တောင်းနိုင်ပါတယ်ဆိုတာလေးကိုကျွန်တော်သိပြရအောင်ဒီနေ့ဟိုစာပေါ်လေးကဘယ်လိုနေဖို့နဲ့မှာကျွန်တော်တို့ရေးရှိရက်တီဖို့လို့ပြောတဲ့အဲ့ဒီမှာပါပါဆိုတော့ဥမာ ဟိုပြန်အစားချိန်မယ်ဆိုရင်မက်တော်ဆေးကန်းကထိုင်းနိုင်ငံထဲမှာမက်တော်ဆေးကန်းအပါဝင်ပေါ့နော်ကျမတို့နယ်စပ်မှာရှိတဲ့နော်အစုအဖွဲ့တွေပေါ့နော်လူအခြေပြုအဖွဲ့တွေပေါ့နော်ဒါထိုင်းနိုင်ငံထဲမှာကျမတို့ဘယ်လိုမှတရားဝင်ယက်တီလို့ရတဲ့အခြေအနေမဟုတ်ပါဘူးဥမာမြန်မာပြည်ထဲမှာအခုလူထုအခြေပြုအဖွဲ့စီးတွေပေါ်လာမယ် NGO လေးတွေပေါ်လာမယ်ဒါတရားဝင်ယက်တီနိုင်ဖို့သူတို့အစိုးရနဲ့ရီဂျစ်စတာလောက်ရတာတို့ MOU လောက်ရတာတို့ရှိသလိုပေါ့နော်ကျမတို့ကြတော့ဒီဘက်မှာ လုပ်လို့မရအောင်လုပ်လို့မရအောင်ဆိုတာကျမတို့ကထိုင်းနိုင်ငံသားလည်းမဟုတ်ဘူးအဲထိုင်းနိုင်ငံထဲမှာတချို့ကတော့တရားဝင်အလုပ်လုပ်တာဖြစ်ပြီးတချို့ကတော့တရားဝင်အလုပ်လုပ်တာမဟုတ်ဘူးเนาะဟိုအများစုကထိုင်းနိုင်ငံထဲမှာတရားဝင်နေထိုင်ခွင့်ရှိတာလည်းမဟုတ်ဘူးပြီးတော့ကျမတို့ဂျမတ်ရေးဝန်ထမ်းတွေပညာရေးဝန်ထမ်းတွေကထိုင်းနိုင်ငံမှာရှိတဲ့เนาะတရားဝင်အသိအမှတ်ပြုထားတဲ့အကြောင်းတွေကဆင်
Adi boma, tayawin, chati bo, so le, chini ya, jamaru, wo, di salumiao, tu dole, no, jamaru wa, no, wo, di lumio, chati nane, nila, nala, no, nala, ro, jamaru kutani de, nima bidari ya, kidwene ya la di pisi, nezaga pisi, no, tu wa, tainangama, tayawin, ni tainama, hore dweja, tain so ya ye, จำมาเยอะอามาคันสาวชาวหูเทมาตัวโจมวยเนาะแม่ชาวมาเนี่ยมาปีดาอารมณ์หน้าเต้ชิดะหน้าเต้เนี่ยมาพ่อปงเรียนเตียวเวียนนิทานเวียนชิดะเตียวเวียนจำมาเยอะสาวชาวหูขันสาวเวียนชิดะเนาะงาบองเล่าดองชิดะเนาะจำเนี่ยดูเรื่องสาวชาวหูไทยสุยากันเลยก็ลงดาวมิจูเวียนนั่นเนาะอันนี้ประมาณเมื่อตัวสิ่งสัตว์ที่เขาเนี่ยเมื่อตัวสิ่งเนี่ย เนาะไทยเสียงเนี่ยเนาะแต่ด้วยแบบเนาะที่เป็นนั่นนั่นแหละพวกเนี่ยที่ชาวทะเลเจ็ดโอ้โหโซยาที่อยู่จะมาดูว่าเสียงมันรู้เนาะที่จะมาดูเสียงยาที่พวกเนี่ยปัจจัยเราอิสุว่าหูนักท่องเรียนคุณก็เลยพิบูรณ์เนาะนักท่องเรียนคุณเห็นมาเลยไทยโซยาเนี่ยจะมาดูเดี๋ยววันที่มาพิบูรณ์จะมาดูตัวเราต้องสูบเลยพิบูรณ์เนาะตัวต่อเลยเนาะที่ตาเสียงอะไรมากูที่ตาเอลูอาเชียะ เนาะไทยเสียงเนี่ยที่ไหนเดียวสาวเนี่ยตัวป่าสูเรเนาะพี่มิวเนี่ยจะมาดูว่าเซเลบิโดเนาะที่ลลลนายโบเพื่อนนายยาเลยกูที่ดูดูเลยเซเลบิโดเนาะโอ้สาวชาวนายเพื่อนยาเลยอันนี้ผมมามีเพื่อนยาเป็นสายพิเศษเนาะแต่ช่วงดูอะไรพิเศษก็ยาเลยพิเศษเนาะถ้าลลลลาโบเนาะที่อารมณ์ผู้บังสาวยาเลยยาเลยถ้าจะมาอีวันนั้นเช่นนี้หมดเนาะผู้บังสาวยาเลยสิ่งนี้จะมาดูตัวเราสิ่งเดียวเดียวถ้าจะมาดูหูเลสิที่เลยเนาะที่ปงนันนี่แบบเซเลบิ
ဒီလုပ်ငန်းတွေဒီ process တွေကိုတော့ကျွန်တော်တို့ပြေပူတိုင်းက
เนาะที่อุบลีไผ่ฉายาริโหได้ย้ายเสร็จด้วยดาผมเลุลุไม่ยาดีใจออกมาเนาะที่เตียอุบลีเตียหลุอัดละได้ลั่นจ้องนี่ชิงท้ายยาเนี่ยไปแล้วทะเซเนาะตรุเยดีลุอขวินอขวัญซีเนี่ยยาเนี่ยไปแล้วทะเซเนาะตรุเยสอบๆหมู่เนี่ยตรุเยกากวยหมู่เนี่ยเนาะตรุอ่ะปั่นโบหมู่เนี่ยจมารัวอลุผิดตัวละอลุผิดอ่ะอลุหลุยะเลยบ่เนาะโหมาอลุสมาอขวัญเยอะเฉยคันไปแล้วผิดสิคลีอขวัญเยอะเฉยคันอลุผิดสิจมารัวเนาะที่ อุบลีไผ่ฉายาริโหได้ย้ายเสร็จด้วยดาผมเลุลุไม่ยาดีใจออกมาเนาะที่เตียอุบลีเตียหลุอัดละได้ลั่นจ้องนี่ชิงท้ายยาเนี่ยไปแล้วจมารัวปูนีตัวละเนาะสรุปจ้ํามาเยอะอขวัญลั่นผิดสิปัญญาเยอะอขวัญลั่นผิดสิที่อุบลีเยอะผิดสิเนาะที่เมมาหลุหมู่ตายวายาเนี่ยไปแล้วเลชิเนาะกูหลุดูโกเปียสอบๆเลยเอาหลุอยู่แล้วตรุอาไปเด้อาไปเด้อดูเนาะตรุอสุยาริโหนานี่โกดายอ่ะเนาะที่ไทม์มาชื่อเนี่ยอสุยาโหนานโกดายอ่ะเนาะที่จมารัวปูบ้อง
ဒီမှာပြန်ပြီးတော့ခွင့်ပြုချက်ယူရတာလားเนาะအဲ့လိုရှိတဲ့အတွက်ကြောင့်ကျမတို့ကဒါဟိုးစီကန်းစားရတဲ့အလုပ်နှစ်တစ်ချိန်လုံးငါးနှစ်တစ်ချိန်လုံးเนาะဒီလိုပဲပြန်ပြီးတော့ဒီ ကောင်းမှာပဲဆိုပြီးတော့လဲတချို့လဲစဉ်းစားကြတာရှိတယ်။ဒါမလို့ကျမတို့ဒီလက်ရှိကတော့ဒီနိုင်ငံတကာအဖွဲ့အစည်းတွေအစိုးရတွေနဲ့ဆက်သွယ်ဆောင်ရွက်တဲ့ခါမှာတော့ကျမတို့ဟိုရှင်းပြတာကတော့ပြည်တွင်းမှာလဲလိုအပ်ချက်ရှိတယ်။နေစားမှာလဲလိုအပ်ချက်ရှိတယ်။အချိန်ထဲမှာပဲပြည်တွင်းမှာရှိတဲ့ကျမကြီးအဖွဲ့အစည်းတွေနဲ့နေစားမှာရှိတဲ့ကျမကြီးအဖွဲ့အစည်းတွေဆုံပြန်ဆုံရနိုင်ရှိဖို့
ပုံမှန်တွေးဆောင်ပြီးတော့เนาะလုပ်ငန်းပိုင်းဆိုင်ရာတွေကိုပုံမှန်လည်းလည်းเนาะအဲ့လိုတွေးဆောင်ဆွေးနွေးပြီးတော့เนาะဒီနှိမ့်ဟိုင်းသွားနိုင်တဲ့လမ်းကြောင်းတွေလိုအပ်တယ်ဆိုတဲ့ဟာမျိုးကျွန်တော်တို့ရှင်းပြတဲ့အခါကျတော့เนาะကုဏီပတ်ဖို့မှုတွေရာဒီတွင်ကလည်းသွားနိုင်တဲ့ရှိတယ်လို့နေစားကလည်းသွားနိုင်တယ်ဒီတွင်ကနေပြီးတော့လက်လမ်းမီတဲ့နေရာတွေလက်အများကြီးရှိတယ်လို့เนาะတချို့ဒ
ဒီလိုမှာအခြေခံပြီးတော့เนาะဆက်နွယ်ဆောင်ဆက်သွယ်ဆောင်ရွက်နိုင်တဲ့เนาะတိတိရောက်ဆက်သွယ်ဆောင်ရွက်နိုင်တဲ့လမ်းကြောင်းတွေပေါ့เนาะစေကူသားမှုလမ်းညွှန်အကြောင်းအရာတွေပဲဖြစ်ဖြစ်ဒါမှမဟုတ်ကျမကြီးဆိုင်ရာတဲ့ရင်အချက်လက်တွေဖလှယ်တာပဲဖြစ်ဖြစ်ပေါ့เนาะဆိုတော့ကျမတို့ဒီမှာရှိထားတဲ့အချက်လက်တွေဒီတွေမှာရှိတဲ့တဲ့အချက်လက်တွေကိုဖလှယ်ပြီးတော့နှီးပညာပိုင်းဆို
ဒီနိုင်ရေးဖွဲ့စည်းတဲ့လုပ်ငန်းတွေအားဒီနှစ်ပညာအရာဖြစ်စေเนาะဒီလက်ရှိเนาะကျမရေးကုသရောဂါကုသတာမဟုတ်ဘဲနဲ့ကျမရေးစနစ်တွေပညာရေးစနစ်တွေကိုเนาะရေးရှည်အတွက်ပြန်လဲတည်ဆောက်ရေးဖွဲ့တွေပါဦးတည်နေတာဖြစ်တဲ့အကြောင်းဒါတွေကဆက်လက်ပြီးတော့လှုပ်ဆောင်ရမယ်ဆိုရုပ်ပုံမှာလဲကျမတို့เนาะဒီတချို့တော့ဒီလက်ရှိအစိုးရတွေတော်တော်များတော့ဆက်လက်ပံ့ပိုးနေတာရှိပါတယ်အဲသို့တော
ဟိုဘာသာတွေပြောင်းလဲတဲ့ပုံမှာလဲเนาะနှဲသွားတာလဲတချို့ရှိပါတယ်เนาะဒါကြောင့်ကျမတို့မှာလဲဒီလိုနှဲသွားတဲ့အခြေအနေတွေမှာလဲအကြတဲ့တွေတွေ့ရတာရှိတယ်နောက်တစ်ချက်အရတော့ကျမတို့ကဒီရန်ပုံငွေရရှိတွေကိုအရင်တော့ကတော့ကျမတို့ထိုင်းအဖွဲ့အစည်းတွေနဲ့တိတ်ပြီးတော့ဆက်သွယ်ဆောင်ရွက်တာမျိုးတော့မရှိဘူးเนาะအခုနောက်ပိုင်းမှာတော့ကျမတို့ကဒီထိုင်းနိုင်ငံမှာလဲဒီလိုအပ်ချက်ကရှိရှ
ဒီလိုช่วยตัวနေတဲ့အချိန်မှာဒီလိုနိုင်ငံမဲ့ကိစ္စကလည်းဒါလက်တတော်ဖြစ်ရှင်လို့ရတဲ့ကိစ္စလည်းမဟုတ်တလို့မြန်မာပြည်ရဲ့စီးပွားရေးအခြေအနေပြန်ကောင်းလာပြီးတော့ကုတန်ပြည်မှာဒီလူသုံးသန်းလောက်အလုပ်ပြန်လုပ်မယ်ဆိုတာလည်းဒါကာလတူတူလေးမှာဖြစ်နိုင်မှာမဟုတ်ဘူးเนาะအဲ့ဒီအတွက်ကြောင့်ဒီလိုအပ်ချက်တွေကိုဆက်လက်ပြီးတော့ဖြစ်စည်းဖို့ဟာเนาะကျွန်တော်တို့ကထိုင်းမှာရှိတ
เนาะจมารุเนี่ยปูด้วยซาวเยနိုင်ในไทยอภิเษกสีติโอแล้วจมารุอ่ะเนาะที่ชัดด้วยซาวเยถ่าละဖြစ်တယ်အတွက်ကြောင့်ไทยနေရာလဲသူတို့ရဲ့เนาะဒီไทยနိုင်ငံထဲမှာရှိတဲ့เนาะဒီရရှိနိုင်တဲ့เนาะဒီနီးပညာပိုင်းဆိုင်ရာဖြစ်စေရန်ကုန်ဝင်ဖြစ်ဖြစ်ရမုံဝင်ပိုင်းဆိုင်ရာဖြစ်စေပေါ့သူတို့လဲတွဲပြီးတော့เนาะဝိုင်းခုကြတာရှိတဲ့အတွက်ကြောင့်ရရှိမှာလဲจมารุอ่ะဒီနေစားဒေသရဲ့အခြေအန
ပညာရဖြစ်စေရမုံဝေရဖြစ်စေပေါ့เนาะဒီနှစ်ဖက်လုံးအကျိုးရှိတဲ့အလုပ်မျိုးဖြစ်အောင်တွဲလောကမှာရှိတဲ့အတွက်ကြောင့်ဒါရရှိရှိတတ်တည်မှုမှာဆိုလို့ရှိရင်ကျမတို့အင်ဂျင်နိုင်ငံတွေရဲ့เนาะပံ့ပိုးမှုပေါ့เนาะဒါဒီတရားဝင်မှုရဖြစ်စေရမုံဝေရဖြစ်စေဒီလိုရဲ့เนาะဒီနားလေဒီမှာပြည်ရဲ့အခြေအနေကိုပို့ပြီးတော့နားလေမှုရဖြစ်စေပေါ့เนาะဒါကျမတို့ဆက်ပြီးတော့ဆောင်ရွက်ရမှာပ
Cina Jepun kau sih di nene lalu esok ni ada sih. Jepun bidari ya, ni mah nengah jauh pun nale lale. Jepun NGO dia le, ni mah bi jauh pun nale lale soin le. Dah terus ni kubang sahaya pun dia, no. Dah kubang sahaya pun sura. Lalu lo yang bumi ya sih, lalu lo di ni tu ni ya sih mah hobi ni, sih sih sesang ibu, no. Di kebab, no nengah dan nengah ni dan nengah. ถ้าเราจะมาดูว่าเนื้อสัตว์ที่ตามากาวบ่เนาะแต่อาเซียนในงานสูบด้วยเนาะที่เขาทำสั่งงานมาเป็นเส้นเนี่ยใช่ไหมจะมาดูว่าที่พวกเราลดละเว้นเรื่องพิจารณาจารมันเป็นยาเต็มตัวจารมันอันนี้ใช่ไหมเนาะจะมาดูว่าโอ้จริงๆพวกเขาเลยเนี่ยสิ่งนี้เนาะที่สีวายยาจีบมันหกเลยและสิ่งอาเซียนในงานนี้สั่งยี่มาจีบมันสูบและสีวายยี่เวชีพอยู่ในสั่งยี่ด้วยเนี่ยเราจะเอาในทางเลยจะมาดูด้วยส่วนจะพิจารณาเนาะแต่จะเอาจะมาดูว่าถ้าเกิดอาเซียนในงานนี้
ဒီဖန်တဲ့တစ်ဖက်ရင်ကျင်းမှုပြီးဆောက်တာတွေဆောင်ရွက်ရမယ်ဆိုတော့ဒါရှိရှိရပ်တည်ရေးမှာကျမတို့ကဒီထိုင်းနိုင်ငံထဲမှာရပ်တည်နေတာမှန်ပေမဲ့လို့เนาะထိုင်းနဲ့မြန်မာဆက်ဆံရေးကအစเนาะဒီတစ်ချိန်ထဲမှာဒီအာဆီယံနိုင်ငံရဲ့เนาะပူးပေါင်းဆောင်ရွက်မှုတွေဒါပူးပေါင်းမှုတွေရဖို့ရချကျမတို့ကဆက်ပြီးတော့ကြိုးစားကြမှာဖြစ်တယ်ထိုင်းနိုင်ငံမှာတော့เนาะဒီအာဆီယံနိုင်ငံတွေ
ဒီဘာသာစကားနှမျိုးသုံးမျိုးတတ်တဲ့ကလေးတွေเนาะကိုတိုင်းရင်းသားတိသားမှာပြန်ပြီးဖြစ်စေ เนาะดิบาดาสกาနှမျိုးသုံးမျိုးတတ်ခြင်းအဖြစ်เนาะဒါနှစ်နိုင်ငံတကယ်ပဲချစ်ကြည်ရေးတို့အရေးရှိပေါင်းလေးဆက်ဆံရေးတို့ပေါင်းလာမယ်ဆိုတာကိုလည်းသူတို့နားလည်လက်ခံလည်းတွေ့ကြအောင်เนาะကျွန်တော်တို့ကဟိုဟိုမေဇက်လို့ပြောမယ်လို့ကျွန်တော်တို့ကတစ်ခက်ပို့ပြီးတော့ကျင့်ပြန်တဲ့เนาะဒီဟိုပူပေါင်းဆောင်ရွက်မှုတွေကိုလည်းကျွန်တော်တို့ရေးရှိအတွက်ဆက်စံသားမှာဖြစ်တယ်ပေါ့เนาะဒါကြောင့်ကျ
เนาะနိုင်ငံတွေရဲ့ဆက်ဆံရေးအပြင်ညာရေးစနစ်ကိုအခြေခံပြီးတော့เนาะခလေးတွေကြားထဲမှာနေစပြီးတော့တူချောက်ပြီးတော့เนาะဒါကျွန်တော်တို့ခလေးတွေလည်းเนาะတခြားနိုင်ငံတွေညီတူပေါ့เนาะအခွင့်အရေးရရှိသွားအောင်เนาะအထူးသဖြင့်တော့ဒီလိုလူအခွင့်အရေးအာဆီယံ อาเซียนရဲ့လူအခွင့်အရေးကော်မရှင်ထိရောက်အောင်တင်ပေးတာဖြစ်တယ်လို့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူအခွင့်အရေးကော်မရှင်ကလည်းတာထက်ပို့ပြီးတော့အလုပ်လုပ်လာအောင်ကျွန်တော်တို့လည်းဝိုင်းပြီးတော့เนาะတုံအားပေးရမှာဖြစ်တယ်ပေါ့เนาะဆိုတော့ဟိုနောက်တစ်ခုကတော့ကျွန်တော်တို့အစိုးရကိုယ်စားလှယ်တွေလာသွားတဲ့အချိန်မှာအထူးသဖြင့်တော့ဒီမယ်ဆမ်းမှာရှိနေတဲ့เนาะဒီရောက်ရှိနေကြတဲ့မြန်မာပြည်သား
ပြန်လာရင်လည်းအခြေအနေတွေရှိတယ်ဆိုတာမျိုးเนาะဆွေးနွေးတင်ပြသွားတာဖြစ်တယ်เนาะဒါမှမဟုတ်ကျမတို့အနေနဲ့အဓိကကျမတို့ဆွေးနွေးတာကတော့ဒါเนาะအဓိကအစိုးရအနေနဲ့ဖြစ်စေချင်တာကတော့เนาะဟို
ပြန်ခြင်းမပြန်ခြင်းနဲ့ဆိုင်ရင်တော့စနစ်ကောင်းအောင်ကိုဘယ်လိုဝိုင်းပြီးတော့တည်ဆောက်မလဲဆိုတာလို့တယ်ထိုင်းနိုင်ငံမှာပဲနေပြီးဖြစ်စေမြန်မာနိုင်ငံမှာနေပြီးဖြစ်စေအဓိကတော့မြန်မာနိုင်ငံမှာလက်ရှိပြောင်းလဲမှုရှိတဲ့ဆိုရင်ကျမရေးစနစ်ပညာရေးစနစ်ညာလူထုတွေအတွက်တကယ်အကျိုးရှိတဲ့เนาะစနစ်တွေဖြစ်လာဖို့ကိုကျမတို့ပြင်ဆင်ရမှာဖြစ်တယ်အထူးသဖြင့်တော့ဒီလိုစီးပွားရ
ပညာရေးလုံခြုံရေးอ่ะเนาะဒီပေါ်လာမှာမဟုတ်သေးဘူးเนาะအကောင့်ထည့်ဖို့နိုင်မှာမဟုတ်သေးเนาะဒါကြောင့်ကျမတို့လုံလုံခြုံခြုံပြန်ရဖို့ဆိုတာနိုင်ငံသားဖြစ်တရားနဲ့ပတ်သက်ဥပဒေတွေကိုပို့ပြီးတော့เนาะပြည်ပြန်ပြောင်းလဲဖို့ဖြစ်စေပြန်เนาะပြန်လဲပြီးတော့သုံးသပ်ဖို့ဖြစ်စေလိုအပ်တယ်เนาะဒီနေစားမှာရှိနေတဲ့ကျမအေးပညာရေးဝန်ထမ်းတွေอ่ะဟောကိုတိုင်းပြည်မှာเนาะဒီဒီနေနေအလ
เนาะดีနိုင်ငံတနိုင်ငံနဲ့တနိုင်ငံပညာရေးအရာဖြစ်စေကျန်းမာရေးအရာဖြစ်စေပူးပေါင်းဆောင်ရွက်မှုတွေအများကြီးလို့เนาะလက်ရှိဒီအနေမှာဆိုရင်เนาะဒီနေ့စမ်းမှာမြန်မာပြည်ဘက်မှာဆေးရုံရှိတယ်ထိုင်းဘက်မှာဆေးရုံရှိတယ်ဒါမျိုးเนาะဆေးရုံဝင်ချင်းတိုက်ရိုက်အာစကားပြောဆွေးနွေးဆက်ဆံလို့မရအောင်เนาะဒီမြေပြည်တော်မှာသို့မဟုတ်ရန်ကုန်ဘက်မှာရှိတဲ့เนาะဒီအခြေအနေလောက်ပဲเนาะဒီ ဒီနေရှင်နယ်လေဗယ်ပေါ့เนาะဒီကောင်မှာပဲဖြစ်ပြီးတော့ဒီဒေတာဆိုင်ရာနဲ့ပတ်သက်ပြီးတော့ပူးပေါင်းဆောင်ရွက်မှုအစီအစဉ်တွေကအားနည်းနေတဲ့အတွက်ကြောင့်ဒါဘို့ဟိုချုပ်ကန်မှုကပဲအားကြီးနေပြီးတော့เนาะသူ့ဒေတာလိုက်ဖွံ့ဖြိုးရေးသူ့ဒေတာလိုက်ကျန်းမာရေးပညာရေးတွေကိုเนาะဒီကျန်းမာရေးဝန်ထမ်းချင်းပညာရေးဝန်ထမ်းချင်းပို့တော့ပုံပွင့်လည်လည်လောလောလတ်နဲ့เนาะဒီကိုဒေတာနဲ့လို
เสี่ยมายีนี่แหละเอ็มดามาเวซุ่นลุอเนนาคันนี่เสี่ยวนมายีเอ็มดาณะลุงตาผู่เซ็นเนี่ยเสี่ยมายีเสี่ยวนมายีผิดจนที่ชื่อแต่ว่ายังไม่ได้ซะบาเลยเสี่ยมายีนี่แหละนมานัยยามาตะแกป่วนเล่นพี่ดิโมคราซีนายันตะคู่ผิดลาเกะโดยชิงเสี่ยมายีนี่แหละดีแต่เจ็บแปะเนี่ยตาวินดีท้าส่ง รู้อะไรรู้จันโอยูซาร์บ่เนาะแต่แกรู้ดิโมคราซีป่วนลินลาเกดีเดเวจีมาเร่ตั้งแต่ยังลูกอาจูบอยู่ไหนไหมจูบอยู่ไหนไหมเสี่ยวเหมาอีทูผิดจันโอสัวร์จะมาอยู่บนจีโร่หรือยังอยู่หรือเปล่าเนาะที่ผิดเนี่ยอยู่หรือดีเดอู้ท้าวจีเดเนี่ยอยู่หรือท้าวส่งอู้ท้าวส่งบุรู้อะไรรู้จันโอมีอะไรบ่เนาะเสี่ยวเหมาอีนี่เนี่ย แกลูกเปลี่ยนอะไรเปลี่ยนอะไรดิโมคราซีนั่งยันพิจารณาเสียมาอีนี่เลยเอ็ดลูกเสร็จแล้วพี่รอท่านสาวผมอันนี้ท่านสิบาทนะสุรายแต่แกลูกผมมาพิจารณาดิโมคราซีเปลี่ยนอะไรตอนนี้เนี่ยเนื้อสัมผัสเสียมาอีรู้สักขนาดที่ทั่วไปเนี่ยเป็นจิวเรียบุญปนเนาะทั่วไปเนี่ยเนี่ยเนื้อตัวไหนเนี่ยรู้จันโอ สุ่ยเนี่ยเสียดสีไปกันเนี่ยจันโอจันโอมีอ่ะปุ๋นเนาะที่ที่แกรู้ดิโมคราซีพิจารณาในยี่พิจารณาโอ้โหเสียมารู้เนี่ยจะมาเสียมาวิลล์เนี่ยลูกสาวจะคลีดมาทั่วไปเนี่ยอันนี้จารีดเนี่ยเนี่ยลีเนี่ยละเราจันโอสุ่ยเนี่ยส่วนนอกเสียมาอีนี่เนี่ยเลยเอ็มดามมุมยัดเสียมาอีพิจารณาด้วยเจ้ามือลูกจีมาเรียดดาวงี้ทุกคู่โอ้โหที่แกรู้ปุ๋นเล่นเนี่ยดิโมคราซีในยี่พิจารณาทั้งสองในมามาสุรา จะมาอยู่ในเนี่ยมีเบียร์สิจะมาดูดีดีโมคราซีในงานที่ทำนะเว้ยที่สี่วะเนาะดีในงานพุ่มเชียวอยู่ที่ทำนะเว้ยที่สี่เนาะจะมาดูว่าโอ้หน้าปั้นสิจะปั้นอะไรหรอโอ้ปอวันนี้ใจใหญ่เนาะดีโซย่าเนี่ยพี่รอโอ้ชาบีเดมหัวทารีเนาะจะปั้นอะไรดูดูดี เสียในบิดอดูดูเชฟอยู่เพื่อสีเดียในบิดอเนาะเต็มด้วยเนี่ยเนาะเช็ดดิอันนี้เนี่ยเช็ดกูมารัวนี่ไหนอะมาเนาะดูดูเนี่ยโซย่าจ้าเรามาเนาะที่อพยานหลังนี่ไหนไหนเนี่ยเนาะลดละป่วนเลยเนี่ยเพื่อสีดีบอลลาบิดอเนาะโอ้ที่โซย่าเย่หัวตาดีบอจะชกยาวเนี่ยเนี่ยแม่ตู้เตยแม่หัวตาดีชกยาวเนี่ยไหนโมชกยาว
လူထုခြေပြုဖွဲ့စည်းရေးအများကြီးလိုအပ်တယ်လူထုခြေပြုဖွဲ့စည်းရေးကလည်းတကယ်လူသားချင်းစာနာထောက်ထားတဲ့ပုံမှာအခြေခံပြီးဖြစ်စေလူအခွင့်အရေးကိုအခြေခံပြီးဖြစ်စေဆောင်ရွက်ကြရတာမှဖြစ်မယ်ဒါကြောင့်ကျွန်မတို့ကဒီမြန်မာပြည်ထဲမှာတကယ်ဒီမိုကရေစီလွတ်လပ်တဲ့ဝင်လင်းတဲ့ဖွဲ့စည်းရေးပေါ်ဒီမိုကရေစီတည်ဆောက်ရေးလို့ပြောတဲ့အချိန်မှာအထူးသဖြင့်တော့ကျွန်မတို့ကဒီအမျိုးသားဒီ National Human Rights Commission ပေါ့နော်ဒီနိုင်ငံပေါ်မှာအခြေခံပြီးတော့တည်ဆောက်ထားတဲ့နော်လူအခွင့်အရေးအဖွဲ့ခိုင်ခိုင်မာမာပေါ်လာပြီးတော့နော်အဲ့ဒီပုံမှာလည်းလူထုအခြေပြုအဖွဲ့အစည်းတွေအကောင်လာဖို့လို့ရတယ်။အဲ့ဒီအပိုင်းကိုဒါမှသာရင်လူထုတွေရဲ့ပါဝင်မှုပေါ့တကယ်နိုင်ငံတည်ထောင်ရေးမှာလူထုတွေရဲ့ပါဝင်မှုပေါ့နော်ဒီအစိုးရဝန်ကြီးဖြစ်စေအစိုးရဌာနတွေကနော်ဟိုဆောင်ရွက်တဲ့အချိန်မှာနော်လူထုရဲ့ပါဝင်မှုမရှိသေးရင်လူထုရဲ့နော်ဒီဒီဘူဝါဒပိုင်းဆိုင်ရာရေးဆွဲတဲ့အဖြစ်ပေါ့နော်ဒီစနစ်တွေပေါ့ကောင်းမွန်လာဖို့ဆွဲတဲ့လူထုရဲ့ပါဝင်မှုမရှိသေးသေးရွေ့လူထုလို့ပြောတဲ့အချိန်မှာကြတော့လေဒီသားအပေါ်မှာမူတည်ပြီးတော့နော်တိုင်းရင်းသားကောင်းဆောင်ပြီလေဖြစ်နိုင်တယ်နော်ဒီလုပ်ငန်းပေါ်မှာအခြေခံပြီးတော့ကျန်းမာရေးဝန်ထမ်းတွေပညာရေးဝန်ထမ်းတွေနော်သဘာဝပတ်ဝန်းကျင်ထိသိမ်းရေးဖွဲ့တွေအမျိုးသမီးဘန္တာပေါ့ဂန္ဓာအလိုက်လည်းဖြစ်နိုင်တယ်နော်ဆိုတော့ issue ပေါ်မှာမူတည်ပြီးတော့တိုင်းရင်းသားပေါ်မှာအခြေခံတာလားသို့မဟုတ်ကျန်းမာရေးပေါ်မှာအခြေခံတာလူမှုရေးအခြေခံတာဒါလွတ်လပ်ပွင့်လင်းနိုင်တဲ့အခြေအနေတွေအများကြီးပို့ပြီးတော့ပေါ်လာဖို့ကတော့ကျမတို့ကဒီမှာ network ဟိုကွန်ရက်တွေပေါ့နော် network တွေတည်ဆောက်ရမှာဖြစ်တယ်ပေါ့နော်ဆိုတော့ခါကြတော့ဒီအားမရှိဘဲနဲ့ကျမတို့နိုင်ငံမှာရှိတဲ့နှစ်ပေါင်းများစွာဟိုစစ်အာဏာရှင်စနစ်ကိုချက်ချင်းကြီးပြောင်းလဲလို့မရဘူးဒီလူထုအခြေပြုအဖွဲ့အစည်းတွေအားကောင်းလာမှာပဲနော်ဒါကစစ်တချုပ်ကန်တဲ့စနစ်ကိုတဖြည်းဖြည်းပြောင်းလဲသွားနိုင်မှာဖြစ်တယ်ဒါမလို့ကျမတို့လူထုကလည်းအဲ့ဒီအချိန်မှာအလောက်ဒီစောင့်ဆိုင်နေရတဲ့နော်ကာလကိုလည်းအဲတော်တော်လေးတော့ဟုတ်စားပေါ့နော်ဘယ်လိုပြောမလဲတော်တော်လေးဒုက္ခပေါ့နော်ဟိုနော်နေရောက်နေတာဖြစ်တဲ့အတွက်ကြောင့်ဒါကိုလည်းကျမတို့ကဟိုအခုလက်ရှိဒီမိုကရေစီပြောင်းလဲမှုဖြစ်ပြီးဆိုပြီးတော့ဒါမြန်မြန်ဆန်ဆန်ပြောင်းလဲသွားမယ်လို့ညွှန်လင်းလို့မရဘူးတစ်ချိန်တည်းမှာပဲကျမတို့ကနော်ဒါကျေနပ်เสียပြောင်းလဲမှုမဟုတ်သေးတဲ့အတွက်ကြောင့်နော်အင်မတန်မှအဆအဦးလေးပြောင်းလဲတာဖြစ်တဲ့အတွက်ကြောင့်နော်ဒီလိုလူထုအခြေပြုအဖွဲ့အစည်းတွေနဲ့လူအခွင့်အရေးကိစ္စတွေကိုအားကောင်းလာဖို့အတွက်ကျမတို့အများကြီးဆက်ပြီးတော့ဆောင်ရွက်မှာဖြစ်တယ်။အဲ့ဒီအချိန်ကလည်းဒါမှန်းဆမယ်ဆိုရင်တော့ဒါဟိုနောက်ထပ်ဆယ်စုနှစ်တစ်ခုနှစ်လောက်ပြန်ကြာနိုင်လေးတယ်ပေါ့နော်။ဒါမလို့အားလုံးရဲ့တာဝန်မဖြစ်တဲ့အတွက်ကြောင့်ကျမတို့ကလည်းဒီတာဝန်တွေကိုဆက်လက်ပြီးတော့လုပ်ဆောင်ရမယ်နော်။တစ်ဖက်ကတော့ကျမတို့ကဝန်ဆောင်မှုတွေပေးညင်တယ်တစ်ဖက်ကတော့နော်ဒီစစ်တပ်ကဆက်ပြီးတော့အာဏာရှိနေတာမျိုးတဖြည်းဖြည်းနှဲသွားရအောင်လို့နော်ကျမတို့လူထုတွေရဲ့ကျမတို့ခေါ်တာ community empowerment เนาะအားကောင်းလာဖို့ကျမတို့ဆက်လက်ပြီးတော့ဆောင်ရွက်နေကြမှာဖြစ်တယ်ပေါ့เนาะဆိုတော့မူဝါဒပိုင်းဆိုင်ရာတို့ဦးစီးမှုပိုင်းဆိုင်ရာမှာလည်းကျမတို့နိုင်ငံမှာ new မူဝါဒပိုင်းဆိုင်ရာဆွေးနွေးတာတို့ဤပညာပိုင်းဆိုင်ရာဆွေးနွေးတာကျမတို့ဒီမှာတကယ်လွတ်လပ်ပွင့်လင်းတဲ့အခွင့်အရေးတွေဖြစ်လာပြီဆိုရင်ပညာရှင်တွေလည်းအများကြီးရှိပါတယ်เนาะမြန်မာပြည်ထဲမှာဆရာဝန်တွေသုတေသနပညာရှင်တွေเนาะဒီ professor တွေအများကြီးရှိပါတယ်เนาะကျမတို့နိုင်ငံအနေနဲ့ဟာတော့တကယ်ပဲဒီပညာပိုင်းဆိုင်ရာတွေကနော်တကယ်ပဲလွတ်လွတ်လပ်လပ်ဤပညာရှင်တွေကဆောင်ရွက်နိုင်ပြီဆိုရင်နော်အထူးသဖြင့်တော့နော်ဒီဤပညာရှင်တွေရဲ့အဖွဲ့အစည်းတွေကနော်လွတ်လွတ်လပ်လပ်ဆောင်ရွက်ခွင့်ရတယ်ဆိုရင်ဒါမြန်မာပြည်ရဲ့ပြောင်းလဲရေးကနော်မြန်မြန်ဆန်ဆန်နဲ့ဖြစ်သွားမှာပါဒါမလို့အထူးသဖြင့်တော့ဒီစစ်တပ်အချုပ်မှုပါနော်ပြန်ပြီးတော့ခေါင်းမထောင်လာနိုင်ဖို့ကျွန်တော်လူထုအခြေပြုအဖွဲ့အစည်းတွေကနော်အားကောင်းနေကိုလိုအပ်တယ်ပေါ့နော်အထူးသဖြင့်တော့ဒီလူအခွင့်အရေးကိုအခြေခံတဲ့ကိစ္စတွေနောက်အခုလက်ရှိအပြစ်ခတ်ရဆဲတဲ့တို့စာဥကာလမှာပဲတကယ်ပဲအပြစ်ခတ်ရဆဲမှုကရေရှည်ငင်းချမ်းရေးကိုဖြစ်စဉ်ဖြစ်နိုင်တယ်လားဆိုတာကိုကြီးကြပ်တဲ့စနစ်တွေလည်းလိုတယ်အခုလက်ရှိကတော့ငင်းချမ်းရေးဆွေးနွေးပွဲရှိတယ်ဆိုတာသိတယ်ဒါမှမဟုတ်တော့ကြီးကြပ်နေတဲ့စနစ်မရှိဘူးနော်ကျွန်တော်တို့ဒီဂျပန်နိုင်ငံမှာလာတဲ့အချိန်မှာဖြစ်စေနော်တခြားမှာလည်းဆွေးနွေးတဲ့အခါကျတော့တကယ်ပဲလူထုတွေကစိုးရိမ်ပူပန်မှုကရှိတယ်เนาะတကယ်ပြစ်ခတ်ရဆဲမှုကတကယ်ရရှိငင်းချမ်းရေးဖြစ်သွားမလားဆိုတာကိုเนาะဘယ်သူတွေကကြီးကြပ်စောင့်ကြပ်နေလဲဘယ်သူမော်နီတာလုပ်နေเนาะဒီရွာထဲမှာသွားမေးလို့ရှိရင်တော့เนาะအခုကတော့စစ်တပ်တွေရှိနေတဲ့အတွက်ကြောင့်စိတ်မချဘူးဆိုတာရှိမယ်အဲစစ်တိုက်တာမရှိပြီမဲ့လို့เนาะအတင်းအဓမ္မလောက်အပ်ပြီးတာခံရတာတို့เนาะလက်မြေအသိခံတော့ရှိတဲ့အတွက်ကြောင့်ဒါကကျမတို့ကကြီးကြပ်တဲ့စနစ်ကိုနော်ခိုင်ခိုင်မာမာရှိတာလို့လည်းလို့ပဲအဲ့လိုကြီးကြပ်တဲ့စနစ်ကိုခိုင်ခိုင်မာမရှိထားရင်စစ်တပ်ကဥပဒေအပြင်မှာရှိနေတဲ့အတွက်ကြောင့်ဒါစစ်တပ်ကအချိန်ယူရေးပြန်ပြီးတော့နော်ဒီပြန်အာဏာလီလို့ရတယ်ပေါ့နော်အဲကြောင့်လူထုကြားထဲမှာဒီလူခွင့်ရေးချိုးဖောက်မှုတွေကိုကြီးကြပ်တဲ့စနစ်တွေပေါ်လာနိုင်အောင်လည်းကျွန်တော်တို့
ဒီလူမျိုးစေစေပြင်းပြင်းဖြစ်လာဖို့ဘယ်လိုစီရင်လုပ်ငန်းတွေလုပ်ရမလဲဆိုတဲ့ဆရာမကြီးရဲ့အိုင်ဒီယာပေါ့နော်။ဒါကတော့ဟိုဘာဖြစ်မနေစပြီးတော့နော်လူမှုရေးစိတ်ဓာတ်အခြေခံပြီးတော့စုဖွဲ့ရတဲ့အစီအစဉ်ပေါ့နော်။အဲသို့တော်လည်းနော်ကျွန်တော်ကဒီလူမှုရေးအခွင့်အရေးကိုဖွဲ့စည်းပြီးတော့ပုံဆောင်မှုတွေပေးနေရုံနဲ့တော့နော်ဒါရေရှည်ဟိုပြောမယ်ဆိုရင်တော့တရားကျိုးတာကိုဟိုတရ
เนาะตะเฉิ่นแท้มาเว้ยเนาะจมารุซุยเน่เป็ดเตยเด้อซอราบะดูริเตยดาแหละบาจ้องเตยดาแหละเนาะเบลูอะแท้อยวยชีเด้อลูริเตยดาเนาะลูจี้ริเตยดาล่ะลูเงริเตยดาล่ะเนาะลูเงริเตยบะเพลุเตยแหละลูเงริเตยอะแยตอกมาลูเตยเด้อโนเนาะซูไซลุลุเตยจาเด้อโนบะเพลุซูไซลุดาแหละบ่เนาะซอราดาก็จมารุเนาะดีลูမျိုးเมโกนี่อันตรายทุบไปแล้วซุยนุยามะอาจารย์อย่างนี้บ่เนาะကျတော့အဲ့လိုမိခွန်းတွေထုတ်ပြီးတော့ဆွေးနွေးကြရတယ်ဆိုလို့ရှိရင်တော့နော်ဒီမဖြစ်အောင်ဘယ်လိုကာကွယ်မလဲဆိုတာမျိုးကအစနော်ဘယ်လိုပြန်လဲဒီဆောက်မလဲဆိုတာအစပေါ့နော်အဲ့ဒါဒီအားလုံးကဝင်ဆက်တစ်ခုလုံးပြန်ဖြစ်သွားတယ်နော်ဒါကြောင့်ကျမတို့ကစာမရေးလုပ်ငန်းဒါကျမတို့ဘယ်လိုဒီဇိုင်းမမဆောင်ရွက်တယ်ဆိုတာကတော့ကျမတို့ဈေးကူတာနေုံနဲ့ကတော့လည်းလက်ပံကြသွားကြမှာပဲနော်တခါတလေလူနာကြည့်တဲ့လူတွေကသေတာအမြဲတွေ့ရရင်စိတ်ဓာတ်ကြတာပေါ့နော်နောက်ကျမရောက်လာလို့သေတယ်နော်ဆေးဝါးပြတ်လတ်နေတယ်ဒါမဟုတ်လဲမလုံးမလောင်းနေဆိုရင်ဒါစိတ်တက်ကြစရာလေးဖြစ်မယ်အဲသို့တော်လဲနော်ကိုကနော်ဒါကုသမှုတစ်ခုတည်းလုပ်တော့မဟုတ်ဘူးနော်ဒီစနစ်တစ်ခုလုံးကိုပြင်ရမယ်နော်စနစ်တစ်ခုလုံးပြင်မှာပဲနော်သတင်းအချက်လက်တွေမှန်မှန်ကန်ကန်ရရမယ်လူထုတွေကျမရဲ့အသိပညာရှိရမယ်နော်လူထုတွေအတွက်နော်ဒီလက်လံပြီးတဲ့ကျမရဲ့ဆောက်ရှောက်မှုစနစ်တွေရှိရမယ်နော်နောက်တော့ဒီကျမရေးဝန်ထမ်းနေအနေနဲ့เนาะဒီလိုမျိုးပြန်လဲတိဆောက်ရေးမှာเนาะအနည်းပညာတွေအစင်ဆက်မပြတ်ရဖို့လိုတယ်เนาะအဲ့လိုဝင်ဆက်တွေအားလုံးကိုကြည်ကြည်ပြတ်သိလာကြရတဲ့ဆိုရင်เนาะတယောက်နဲ့တယောက်နဲ့ဘယ်လိုပံ့ပိုးရမလဲဘယ်ကနေအကူအညီယူရမလဲเนาะခါတလေကျမတို့ကဥပဒေအကြောင်းကိုလည်းလေ့လာရမယ်เนาะဥပဒေပညာရှင်တွေကြီးကနေအကြံဉာဏ်ယူရမယ်ဥပမာအဖြစ်ကျမတို့ great case တွေတွေ့မှာဆိုရင်ဒါဥပဒေပညာရှင်တွေနဲ့တွေ့ပြီးတော့အလောလောရတော့မယ်เนาะအဲဒါမဟုတ်ကျမတို့ကเนาะဒီကလေးတွေနဲ့ပတ်သက်တဲ့เนาะဒီဟိုចောင်းနေမှာပေါ့เนาะចောင်းနေမှာကလေးတွေနဲ့ပတ်သက်တဲ့ဒီကုသရောင်းဝယ်ရေးကိစ္စမျိုးတွေပေါ့ကလေးကုသရောင်းဝယ်ကိစ္စမျိုးတွေကိုတွေးရှိရမယ်ဆိုရင်တော့ဒါပညာရေးဌာနနဲ့ကျမတို့ကကလေးအခွင့်အရေးဆိုင်ရာတွေကိုဘယ်လိုတွဲလောက်ရမလဲเนาะဆွေးလို့တာတော့ကျမတို့ကចမ်းမရေးရလဲចမ်းမရေးလုပ်ငန်းပဲလုပ်မယ်ပညာရေးရလဲပညာရေးလုပ်ငန်းပဲလုပ်မယ်ဆိုတော့မဟုတ်ပဲねเนาะဒီចမ်းမရေးပညာရေးเนาะသူ့အခွင့်အရေးပိုင်းဆိုင်ရာအကာအကွယ်ပေးဆိုင်ရာเนาะဒါကကျမတို့ဂျာထဲမှာနော်ဒီအပြောင်းလဲလို့ပြောတဲ့အခါမှာကျတော့လူမှုအစိုင်းဝိုင်းတစ်ခုလုံးကနော်ပြောင်းလဲမှာပဲရမယ်ကိစ္စဖြစ်တဲ့အတွက်ကြောင့်နော်နော်ကိုယ့်ရဲ့ဂန္ဓာတစ်ခုထဲကိုပဲအာယုံဆိုင်တာမဟုတ်ဘဲနဲ့နော်ကြည်ကြည်ပြန်ပြန်အာယုံဆိုင်မယ်ပြီးတော့လူတို့ကဂျာထဲမှာဖြစ်နေတဲ့အခြေအနေတွေကိုနော်ဒါသုတေသနာလုပ်ငန်းနဲ့လည်းဆိုင်တာပေါ့နော်တခါတလေသုတေသနာဆိုပြီးတော့ကြီးကြီးတော့ပြောဟိုဒါသုတေသနာစာခန်းတစ်ခုထွက်ဖို့လောက်တာမှန်ပေမဲ့လို့တခါတလေလူတို့ဂျာထဲမှာအများပဲဆွေးနွေးနေတဲ့အတိုင်းမြင်နေတာလဲဒါလဲကြရှိလာတဲ့အချက်လက်တွေကိုကျမတို့ကပြန်ပြောဖတ်လဲပြန်သုံးသပ်မယ်ဆိုရင်เนาะဒါရည်ရှိမှပြပြန်ပြောင်းလဲရေတိုးတဲ့ရေအတွက်เนาะအရှိမဖြစ်လိုအပ်တဲ့အချက်လက်တွေเนาะဒီစားမယ်ပုံရက်တွေเนาะရရှိတဲ့နည်းပညာတွေနောက်တစ်ချိန်ထဲမှာပဲเนาะမူဝါဒပဲဆိုင်ရာပြောင်းလဲရမယ်အစားတွေကိုပို့တော့မြင်လာမယ်ဆိုရင်တော့ဒါเนาะကို့အတွက်လည်းအားဖြစ်သလိုเนาะတကယ်ပဲပို့သွားမယ်ဈမ်းချောင်းကလည်းเนาะဈေးလမ်းချောင်းပေါ်မှာအချိန်ခိုင်ခိုင်မာမာသွားနိုင်မယ်ဆိုတော့ပို့ပြီးတော့ဆုံးဖြတ်လို့ရတယ်